ကျွန်တော်အမျိုးသမီးကိုရင်းညွှန်းပြီးဆိုထားတာဖြစ်ပါတယ်ခင်ဗျာကျွန်တော်အမျိုးသမီးကိုရင်းညွှန်းပြီးဆိုထားတာဖြစ်ပါတယ်ခင်ဗျာကိုရှေ့သူတွေကသူကပိုင်ရှင်စွဲတဲ့ချင်းလေးနဲ့ကျွန်တော်ပတ်ဝန်းရှင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်အမျိုးသမီးစားတွေ့တဲ့အချိန်လေးပေါ့သူမကြတဲ့ကြားလေးပေါ့နော်ပိုင်ရှင်မရှိသေးတဲ့ချင်းလေးအဲ့လိုမျိုးလေးနဲ့အများနဲ့စားနေတာကျွန်တော်သတိရပြီး
ော့ MD007 ဖြစ်ပါတယ်ခင်ဗျာကျွန်တော်ကိုနောက်တစ်ဆင့်တန်လန်းနိုင်ဖို့အတွက်ကျွန်တော်ချစ်သောမိဘပြည်သူညီကိုမောင်နှမများအားလုံးကျွန်တော်ကိုဗုဒ္ဓင်ပေးခြင်းဖြင့်အားပေးဝန်းရံပေးကြပါဦးလို့ဆန္ဒပြုပါတယ်ခင်ဗျာ live is you look at you ha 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 oh yee oh cha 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 no oh li chit da bo ho bo nga chit da bo ko we ma sa ba nai mi ni de ko a chi de oh ma shwe chaw lu kho ba de no ah de ke ko ji au no hey ko shi de le ba mya a la ma shwe chaw da khuna maung yi kho da hla okay me ji maung yi di ya le ma ma yu bi de de ke gawin le ya le a phyu le de စီဗီလီကလည်းအတူတူလေးနဲ့ဝေးရအမှတ်တမဲ့တာကြည့်လိုက်လို့ရှိရင်မွန်ဒရိုးလိုလိုပါလို့တယ်ဟုတ်လားဟုတ်ကဲ့အဲတကယ်အောက်ကနေပိုတူသွားအောင်အောက်ကနေတော့ပန်ကားထဲကပုတ်လိုက်လို့တော့ဝီးဆိုပြီးသိကြတယ်မွန်ဒရိုးပဲနော်ဟုတ်ကဲ့ညာတကယ်ပါမရှိချောလေကျေးဇူးတင်ပါတယ်ဒါကိုရွှေသူတွေဇနီးတွေပါအဲ့တော့ပန်ပုံးမှုတွေပြောင်ပြောက်သွားအောင်ဘလောက်ပြောင်ပြောက်တယ်လဲဆိုတော့ဒန်ကြီးမြတ်ရဲ့စကားတွေကျွန်တော်တစ်ချက်နားထောင်ကြည့်အောင်နော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါအဲ့တော့ချင်းငယ်ဥစားကမှကိုရွှေသူတွေအတွက်ကိုပြောပြပါအောင်ခင်ဗျာနည်းနည်းချင်းငယ်မင်္ဂလာပါဟုတ်ကဲ့ပါကုရွှေသူရင်းကတော့ performance မှာတော့သူကတော့ the best ပဲเนาะဒီ hard rock ချင်းလေးကို
ကတာလေးရလေးတကယ်ကိုဘယ်လိုခေါ်မလဲနှစ်ဦးပေါ့နော်ဒီပါရီဖြစ်မဲ့ ਨੇ ကတော့လိုက်တာလေးရလေးရှင်ထဲမှာជីနူးဆရာကောင်းတယ်ချက်ငယ်ရှင်ထဲမှာလေအော်သူဟာတကယ်အမျိုးသမီးကောင်ဇနီးကောင်ပါရမီဖြစ်ပဲကောင်ရရှိထားတဲ့ကိုရွှေသူရင်အနှစ်ပညာမှာလေ 14 နေအများရတယ်လို့အိမ်ထောင်ကြီးမှာလေဒီလိုပဲထာဝရပျော်ရွှင်နေတဲ့မိသားစုလိုပိုင်ဆိုင်နိုင်ပါစေလို့ချက်ငယ်နှလုံးသားရဲ့ဆုတောင်းပါတယ်နော်ယေရှုရဲ့ကြီးမြတ်ဆုတော်ကဲပါချက်ငယ်ကြီး ကျွန်တော်ရင်းများတော့เนาะအဘေစကားချီးမွမ်းစကားပြောကြပြီးသွားပြီအဲ့တော့ကြည့်ရှု SMS ပေးဖို့လို့ရပါတယ်ခင်ဗျာအဲ့တော့ပေးဖို့တဲ့နေရာမှာအဒမ်ဆင်ကတခုတည်းကိုပဲအသုံးပြုပြီးတော့ပေးရမှာဖြစ်ပါတယ်เนาะဗိုတင်ကတော့အကန့်အသတ်မရှိပါဘူးကြိုက်တဲ့လောက်ပေးလို့ရပါတယ်အဲ့တော့ကျွန်တော်ထပ်ပေးတယ်ဟမ်မဖြစ်တယ်သတိရတယ်ပေးလွန်တိုင်းပေးပါကဲသတိရတယ်ပေးလွန်တိုင်းပေးပါအဲ့တော့ပေးလို့ရအောင်ကျွန်တော်ထပ်ပြောပါမယ်ကိုရွှေသူရိန် MD007 ဂေကြပါလား